ခေဖုံးတဝေဖတ်ဖို့နွေစူသားနိုင်သလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားသေးပါခေဖုံးတဝေမွေမူရီကျူးပြီဆိုရင်ပန်းနေနေပဲဖွင့်ပြီဆိုရင်အချွင်းချက်မရှိအယူသေးနေတဲ့တုံးပါပဲကျွန်တော်တို့ရဲ့ဘုံတို့ဘတ်စာလေးတွေအကြောင်းချက်ကားထားတဲ့တချင်တွေတော့တစ်ခါတလေရေးပြဆိုပြပါတယ်ဖို့ဖလန်လေးတကောင်သူ့အတောင်ပံတွေကိုချွတ်ချလိုက်တယ်လို့ပေါ့ပေးလူတွေအမြင်မှာပေါ့ပါနေပြီမယ်သူ့လေးလံဖီစီမှုနဲ့သူပါခေဖုံးတဲ့ဝေဒီလိုကြောင့်သာကျွန်တော်မျိုးကိုရှာဖွေတွေ့ရှိခဲ့ပါတယ်ကံတော်စီကိုရောက်ဖြစ်ခဲ့ပြီးတယ်ခြေလိုင်းလာရာအတိုင်းရင်းကြီးပင်လေးတွေစလုံးတွေရနေကြခြေလေကျုံးကငှက်တွေအရှင်တို့တေးတီဖောင်ဖွဲနေကြတတားပြည့်ကြီးရဲ့လက်ကျန်တိုင်တွေကခြေလေမှာထူးထူးထောင်ထောင်နဲ့စမ်းပြီးလို့စတဲ့အမတန်ထိတ်တန့်လာဝင်မယ်အခုတိပြိုလဲဝင်မရသေးပါဘူးကွာတချို့လူတွေတော့လမ်းခွဲတယ်ဆိုတာလွယ်လုံးပါလေခုအေးဖို့ကိုရှင်းပြီးထပ်ပြန်ကြရုံပဲခက်တဲ့ခဖုံးတက်ဝရဲ့မအောင်မြင်ခဲ့တဲ့မြောက်ရက်ကကျဲတွေဒူဝင်ကျဲကိုစိတ်နာတယ်လို့ဘသူငိုနေတာလဲခွေဒီမှာပိတ်ခက်တယ်ကံယူနာကတပင်ကတော့မရှိရှာတော့ဘူးအဲ့ဒီလိုဆုံးမဖြစ်သူ့တမြင့်တွေမှာညှိနေခဲ့ဘူးလေကျွန်တော်တို့ရဲ့စကူလေးလေးလည်းမရှိတော့ဘူးပေါ့နဝထာရာလို့ဒီကျွန်တော်စိတ်မှာထင်ပြီးနေသေးတယ်အချစ်တဲ့ချစ်သိအားလုံးတွင်းနေဖြစ်တော်တယ်တော့နှုတ်ဆက်ပါတယ်ဟယ်လင်ကလေးပြောတဲ့အတိုင်းဆိုရင်ကေဖုံးတဝေမှာပါလေချစ်စရာကောင်းတဲ့ပေမင်းမပြူကအချာကြီးစောင့်နေမှာမို့လို့လေရှေ့ကိုသွားနေတဲ့ရထားမှာနောက်ပြန်ထိုင်စေးရဲ့ဝေးကွာခြင်းဆိုတာကိုပုံနာလေလာရတယ်မဇလီပင်တန်းတွေတရွေ့ရွေ့ကြံခဲ့ပြီဖဲချိုးရောင်စုံတွေကြံခဲ့ပြီဖိုးချုပ်တခြင်းတွေကြံခဲ့ပြီပန်းတင်ញိုင်းကစောင့်နေမယ်ဆိုတာတွေကြံခဲ့ပြီးတောင်သားကပြပြီးစပိန်ကားလိုရတဲ့ဆိုင်တွေကြံခဲ့ပြီးဟိုနာကတစ်ချက်စတင်တဲ့နေရာဒီနာကအချက်စတင်တဲ့နေရာအားလုံးကြံခဲ့ပြီးဘသူခေါ်တမ်းမှကြားရလို့တော့မဟုတ်ပါဘူးရွာယူကိုပေါ့ကျွန်တော်လျှောက်သွားနေခဲ့တာစေဇုနှစ်တခုစားတယူဇနာနှစ်ယူဇနာခြေရတွေတောင်ပြလို့ပင်လပပင်းနဲ့ကျွန်းကျူကျွန်းသားမှာအိတ်တဲခါအိတ်တဲတခါတလေကန်းကျေတွေကြောင်ညိုနန်းဆောင်မြင့်တွေခရုခွန်တွေဖူဖူလို့ခင်ထားတဲ့ရိုးမြေကြာလန်းကလေးတွေတခါတခါဆန်ပြားလုံးနဲ့ခင်တန်းသားရတွေခေဖုံးတော့ဝေလို့လူစကားပြောတဲ့တပန်းဖွင့်လေးတွေတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတစောင်းတနွေကျွန်တော်ပြောသလောက်နေပြလိုက်တာပဲသူတို့ဘာသာစကားနဲ့ထိကယုံးပင်လေးကိုရှက်တမ်းမှားတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုလူတခြားအိမ်မက်စားပါပဲတခါတခါတော့ခေါင်းစဉ်ပေါ်ပြပြနေစစ်မဲ့လမ်းကြားတွေအရင်နီးကိုတောင်းပြီးမုန်းချင်တိုင်းမုန်းနေကြတဲ့ညီအကိုတွေစစ်စရာနဲ့လူသက်သမားနှစ်ခုခွဲထားကြသူတွေတခါတလေမုန်းတုံ괴ရာရှိုးတွေမြောင်းတွေကွန်ကရစ်မှာကျနေတဲ့မြုပ်ပြားတွေတခါတခါစိတ်လိုက်မှန်ပါငိုဝင်မရှိတဲ့တခုလေးတွေဒီလိုရင်းချစနစ်နဲ့ကျွန်တော်ကပြဆရာဖြစ်လာခဲ့ပုံရပါတယ်ညီကမာရေခင်ဖုံးတဝရေဟောဒီလိုရဒူစိုးတွေလင်္ကာပြက်တွေနဲ့တင်းနှုတ်သူရဲ့ဆက်သမှုမှာပြောင်းနိုင်ချပါစေပုံမှန်ပါပဲခဖုံးတဝဖြစ်တော့ဖြစ်တော့ပြောဦးသလိုစီကံပြပြတိုင်းအချိန်မှန်စားခိုင်းတာလို့စီကရက်တွေအပူဆက်တွေရှောက်ခိုင်းတာလို့ပ
ဘယ်ချင်းကလေးကဒီလိုစအောင်လာလဲဆိုတော့ရှိုးဝက်တော်နဲ့ရုပ်ရှင်ရုံတင်တဲ့နေကပါလို့ကျွန်တော်ပြန်ဖြေလိုက်တယ်။သူတို့နားမလဲစားဘူးခေဖုံးတော့ဝေး။ခုနဲ့တက်ကလေးတွေဒါရီကိုပဲထထမင်းနေတယ်။ဖီရိုဇုံလုံးကန်းနေသူကရှုမြုံရင်းကိုကြည့်သလိုကျွန်တော်ကိုသူတို့ကြည့်ကြတယ်။အားလုံးကိုရွရွချုံချုံအရှုံးပေးလိုက်ပါလေ။မနေ့ကကိုဒီနေ့လို့စိတ်မထင်လာရဲ့အားလုံးလောထက်ကြလိမ့်မယ်။ခွန်လို့နေတာကံမတွေကိုတိုက်စားဖြိုချခဲ့တဲ့မြင်ကျွန်တော်ဖြစ်ရှိတာကျွန်တော်သိပါလေ။ကျွန်တော်မားခဲ့ပါလေ။ဒါကအေဗရေတောင်းကတစ်တပင်ဖြစ်ပါလေ။တောင်းပန်ပါလေ။ဒါကကျွန်တော်ပွင့်တည်ခြင်းနဲ့စနေရောင်ပန်းတဝင်းဖြစ်ပါလေ။ခေဖုံးတော့ဝေးဆောင်ရဲ့နေမှာလေကျွန်တော်သိပါလေ။ကြည့်သူတွေနှမျောသွားတဲ့ဒီရဲတပ်ပြုံးတတ်တာကျွန်တော်သိပါလေအလွယ်တကူထုတ်သုံးမိတဲ့အလွယ်ဟာအနေနဲ့သားပါလေလူလေယူးတွေစဝေးစဝါနဲ့တိုက်နေကြပါအလွန်ကျွန်းစွန်ကားတဲ့အရာမှာသူလိုငါလိုကျွန်တော်အရင်လိုပါပဲဟောတော့ဒီတညာလေအရင်ညာကဆူတောင်းလို့တစ်ခါလောက်ပဲထပ်တွေ့ခြင်းမျိုးလေနှုတ်ဆက်ဖို့